Đâu có là việc như vậy đâu ạ. Bởi vì đó là một bao gồm điều kiện đạt được bao gồm lấy phổ đà ra tu ra dia lagu siu ra bao gồm ra pura ra bao ra là mấy nhà ya rồi ra ra thì mấy nhà ya cái đông tu á thôi mấy cái đó ra mấy cái đó mấy cái đó mấy nhà ra cái đó cái đó tu á mấy nhà cái đó cái đó tu á mấy nhà ya đó bốc nhà mấy nhà ya đó bốc nhà mấy nhà ya thì này cái này alu po thuê là đấyတရား7ပါးအလိုလိုရောက်လာတဲ့ရလာတဲ့တရား7ပါးအလိုတော့သမာဓိသမာသင်္ကပ္ပသမာဝါစာသမာကမ္မသမာတတိသမာသမာဓိဒါမဲ့ခင်တွေကို7ပါးခေါ်ဒီတွေကို7ပါးကိုမဲ့မရသေးပဲပွားများအားထုတ်လို့ရှိရင်လည်းပွားများအားထုတ်ကောင်းတနည်းအားဖြင့်မဲ့ရလို့ရှိရင်လည်းပွားများစရာမလိုအားထုတ်စရာမလိုမဲ့ရသည်နဲ့တကြိုင်နဲ့အလိုလိုရောက်အလိုလိုရအလိုလိုပိုင်ဒါကြောင့်မြတ်စွာဘုရားကိုရောမြတ်ကလည်းထိုမဲ့ခင်တရား7ပါးကိုပွားများအားထုတ်ကြတိုက်တွန်းသွားတဲ့စကားလေးရှိဒီမဲ့ခင်တရားကို7ပါးပွားများအားထုတ်ပါများတော့လည်းမဲ့ညာရတနည်းအားဖြင့်လည်းဒီတရားမပွားများပြီတဲ့မဲ့ညာရလို့ရှိရင်လည်းဒီတရား7ပါးအလိုလိုရအလိုလိုရအဲ့ဒါလေးနားလည်မှုရှိအောင်ဒါတော့မနေ့တမန်လေးညာခွဲပြထားတဲ့လောကီမဲ့ခင်နဲ့လောကုတ္တရာမဲ့ခင်လောကီသူတော်ကောင်းနဲ့လောကုတ္တရာသူတော်ကောင်းဒါကြောင့်ဝေထားတဲ့စာအုပ်ကလေးတွေမှာထိပ်ပြားကလောကီမဲ့ခင်လောကုတ္တရာမဲ့ခင်ခွဲထားလောကီမဲ့ခင်ကတော့ကောင်းယုံမဲ့ကောင်းသမာဓိဋ္ဌိကောင်းသောအယူဘာဖြစ်လို့ဘုရားတရားသံဃာယရဏတော်3ပါးယုံကြည်လို့တရဏဂုံတည်တဲ့အယူဝါဒအလွန်ကောင်းကောင်းတာကောင်းတဲ့ထိုပုဂ္ဂိုလ်ဒီပုဂ္ဂလတ္တအတ္တပြုမရှင်းသေးတဲ့အတွက်မှန်တော့မမှန်သေးဘူးဟုတ်လားမှန်ပါရဲ့ဆရာသမာသင်္ကပ္ပထိုပုဂ္ဂိုလ်ကြံစီတွေးတောတဲ့အကြံစီဒီကုသိုလ်တရားနဲ့ပတ်သက်လို့ကြံစီတွေးတောကြံစီစဉ်းကျင်စဉ်းစားအလွန်ကောင်းပါ၏သမာသင်္ကပ္ပဒါပြီးရမှန်တော့မှန်သေးဘူးပုဂ္ဂလတ္တအတ္တဇီဝတက္ကဒိဋ္ဌိကံလန်းရှိတယ်ဟုတ်လားမှန်ပါရဲ့ဆရာသမာဝါစာထိုလူပြောနေတဲ့စကားဒီထိုပုဂ္ဂိုလ်ပြောတဲ့စကားဒီဘုရားတရားသံဃာယရဏနာ3ပါးနဲ့ပတ်သက်သောစကားကုသိုလ်ကမ္မဝတ္တတရားနဲ့ပတ်သက်သောစကားအလုံးကောင်းပါ၏ဒါရဲ့သူ့မှာတက္ကဒိဋ္ဌိတန်းလာရှိတဲ့အတွက်ကောင်းပါ၏မှန်တော့မမှန်သေးဟုတ်လားမှန်ပါရဲ့ဆရာသမ္မာကမ္မနာထိုလူပြုလုပ်နေတဲ့ကာယကံမှုဝစီကံမှုအစုစုသောကိစ္စအဝါဝါယရဏ3ပါးနဲ့ပတ်သက်သောကိစ္စသာသနာ့ဤနဲ့ပတ်သက်သောကိစ္စကုသိုလ်ကမ္မဝတ္တတရားနဲ့ပတ်သက်သောကိစ္စအဝါဝါပြုရလုပ်တယ်ဆောင်ရွက်တယ်အလွန်ကောင်းပါ၏ကောင်းတော်ကောင်းမြင်ကောင်းတော်လဲထိုပုဂ္ဂိုလ်သည်သက္ကာဒိဋ္ဌိတဏှာရှိသည်ဖြစ်ပါသောကြောင့်မှန်တော့မမှန်သေးဟုတ်လားမှန်ပါရဲ့ဆရာဓမ္မအာဇီဝ၎င်းပုဂ္ဂိုလ်သည်ဒုရဇီဝအနေအချင်းအသက်မွေးမှုရှောင်ရှားမကြီးကတော့တတိယတစ်ခက်ကိုနဲ့ကြီးရတော့အတော်လားတတိယတစ်ခက်ကိုနဲ့လုံးကတော့ချက်ပြီးတတိယကြီးလို့ဆိုတာသိတယ်ဆိုနဲ့တတိယတစ်ခက်ကတော့လုံးကလေးကချက်တာပြီးတတိယကြီးလို့ဆိုတာလည်းလုံးကပြီးပြီလားလုံးကလည်းရှိမလို့ရမှာတစ်ခက်နဲ့တတိယတစ်ခက်ကလည်းတော့အားလာတော့မောင်ကြီးလေးကရိုးဒနာပြောတော့လင်္ကာနဲ့ပြင်လို့စိတ်ကူးအတူတယ်စိတ်လည်းမဆက်နိုင်တော့တတိယတစ်ခက်ကတိုးမပြတ်ပါလားမောင်ကြီးရဲ့တစ်စိတ်
Ana ya biết rồi, ngã nằm này sâu khá là đi, sâu không vậy, khá được được ở đâu luôn cả, mấy giờ khá thứ luôn như vậy. Vô sĩက၄ပါးကာယဒုစရိုက်၃ပါးနဲ့အသက်မွေးခြင်းဝစီဒုစရိုက်၄ပါးနဲ့အသက်မွေးခြင်းရှောင်ရှားနေတယ်ရှောင်ရှားပြီးအသက်မွေးတယ်ကောင်းရောင်းကောင်းဝယ်တရားနိလန်ကြနာတဲ့အလုံးမျိုးဖြင့်မိမိအသက်ကိုမိမိမွေးကောင်းတော့ကောင်းပါ၏ဒါရဲ့သက်ကတတိတန်လာရှိရင်ကြောင့်မှန်တော့မမှန်သေးဒီလိုမလားမှန်ပါတယ်ဗျာအဲ့ဒီအခွဲလေးတွေသေချာလဲမှတ်ကြပါလောကုတ္တရာမေခင်ဝင်လာတဲ့သဘောလေးတွေကြတော့ပြီးတံပြီးပြလာလိမ့်ပြီးတော့သမ္မာဝါစာသမ္မာကမ္မနာသမ္မာအာဇီဝပြီးတော့သမ္မာဝါမထိုလူရဲ့လုံလကျိုးကိုအားထုတ်သောဝရိယသည်သမ္မာဝါမဝရိယစေတသိက်ယဥဒ္ဒတရားနဲ့ပတ်သက်သောကိစ္စအဝဝဆောင်ရွက်မှုအားထုတ်မှုလုံလပြုမှုကောင်းပါ၏ကောင်းတာကောင်းသက်ကတည်းကတန်လာရှိရင်ကြောင့်မှန်တော့မမှန်သေးဟုတ်လားမှန်ပါတယ်ဗျာသမ္မာတတိထိုလူရဲ့ပြန်ပြောင်းအောင်မိတ်တွေးတော်ဆင်ခြင်မှုသည်အကျိုးစီးပွားဆက်ရဆက်ကြောင်းများကြောင်းကုသိုလ်တရားနဲ့ပတ်သက်သောအရာဝတ္ထုအစုစုတွေပြန်၍အောင်မိတ်ခြင်းဆင်ခြင်ခြင်းနှလုံးသွင်းခြင်းတတိတရားသည်အလွန်မှကောင်းပါ၏ဒါပေမဲ့သက်ကတည်းကတန်လာရှိရင်ကြောင့်မှန်တော့မမှန်သေးဟုတ်လားမှန်ပါတယ်ဗျာသမ္မာသမာဓိထိုပုဂ္ဂိုလ်သည်အာရိ၄ပါးမလိုက်စားပဲနဲ့မှန်နာပြောမှန်နာကျင့်မှန်နာကြမှန်နာလုပ်တည်ကြည်ဤထိုတည်ကြည်သောသဘောသည်အလွန်ကောင်းပါ၏ဒါပေမဲ့လို့သက်ကတတိတန်လာရှိရင်ကြောင့်မှန်တော့မမှန်သေးဘယ်လိုမဟုတ်လားမှန်ပါတယ်ဗျာနားလေနားလေပါဗျာအေးကောင်းတော့ကောင်းတာရဲ့နော်မှန်ပါတယ်ဗျာဒါသမာဓိတရားစကောင်းတဲ့အယူကောင်းတဲ့အကြံအစီကောင်းတဲ့စကားပြောဆိုမှုကောင်းတဲ့အမှုလုပ်မှုကောင်းသောအသက်မွေးခြင်းကောင်းသောလုံလကျိုးကိုအားထုတ်ခြင်းကောင်းသောအောင်းမိတ်နှလုံးသွင်းခြင်းကောင်းသောတည်ကြည်မှုကောင်းတဲ့ကူပါနော်မှန်ပါတယ်ဗျာဒါအကောင်းကြီးရဲ့ကုန်လို့ဒါရဲ့၎င်းပုဂ္ဂိုလ်ကသက်ကဒိဋ္ဌိတန်လာကြီးရှိနေတော့မှန်တော့မှန်ရဲ့လားမမှန်ပါဘူးဗျာကောင်းတာကောင်းမမှန်ဟုတ်မှန်ပါတယ်ဗျာဒါတရားနည်းပြသွားတဲ့သဘာဝဘယ်တော့မှမှန်မလဲကောင်းလဲကောင်းတယ်မှန်လဲမှန်တယ်ဆိုတာကဒါရုပ်ပဲဒါနာပဲဒါခန္ဓာပဲဒါပရမတ်ပဲဒါဓာတ်ပဲဒါကလပ်ပဲလို့ပြသနားလဲတဲ့အခါပုဂ္ဂိုလ်တော်ငါသူတစ်ပါးယောက်ျားမိန်းမလုံးရှာဘူးလို့မရပါလားလို့သက်ကဒိဋ္ဌိကင်းစင်သွားတဲ့အချိန်အခါဒီအချိန်အခါကျတော့သက်ကဒိဋ္ဌိအယူကြီးပြုတ်သွားပြီသက်ကဒိဋ္ဌိကိရိတာကြီးချုပ်သွားပြီဆိုတော့ဒါမိစ္ဆာဒိဋ္ဌိတဲ့မိစ္ဆာဒိဋ္ဌိချုပ်သွားပြီမိစ္ဆာဒိဋ္ဌိပြုတ်သွားပြီဆိုတော့ဟုတ်ကဲ့လားမှန်ပါတယ်ဗျာဘာရောက်လာတော့ခုမှသမာဓိဋ္ဌိသမာဓိဋ္ဌိရောက်လာတယ်သမာဓိဋ္ဌိဖြစ်လာတယ်ဟုတ်ကဲ့လားမှန်ပါတယ်ဗျာအဲဒီသမာဓိဋ္ဌိဒီသင်္นานလူသင်္นานသားများအားလုံးမှတ်မှတ်သားလားဒီသမာဓိဋ္ဌိတလုံးကိုငါတို့တွေရရဲ့လားရောက်ကြလားပိုင်ရဲ့လားနိုင်ရဲ့လားလို့ကိုယ့်ကိုယ်ပြန်စစ်ဆေးပိုင်နေနိုင်နေရောက်တယ်ပေါက်တယ်ဆိုရင်ထိုသမာဓိဋ္ဌိဒီဘယ်မှာနေကြလဲလို့ရသော်ပြကိုရောများခေါ်ပြရမှုတဲ့ဓမ္မခန္ဓာအရရနှက်ဆောင်ရှာလိုက်တော့လက်ခင်တေကိုရှင်းပါထိတ်ရှားမှတွေးသမာဓိဋ္ဌိမဖောက်မပြန်မှန်သောအယူဟုတ်လားမှန်ပါတယ်ဆရာတွေ့လားတွေ့ရတယ်ဆရာအေးအဲ့ဒီတလုံးပဲရှိသမာဓိဋ္ဌိမဖောက်မပြန်မှန်သောအယူဝိဇ္ဇာဒိဋ္ဌိပြုတ်သွားပြီချုပ်သွားပြီနော်မှန်ပါတယ်ဆရာဝိဇ္ဇာဒိဋ္ဌိပြုတ်သွားပြီချုပ်သွားပြီဒါကြောင့်သမာဓိဋ္ဌိဖြည့်လာပြီအယူပြောင်းသွားပြီသက္ကာဒိဋ္ဌိကွာတယ်ဆိုတာအယူလေးပြောင်းသွားလူမပြောင်းပါဘူးမူမပြောင်းပါဘူးတဲ့နော်မှန်ပါတယ်ဆရာအယူလေးပြောင်းသွားအရင်တော့မိစ္ဆာဒိဋ္ဌိအယူနဲ့တန်းလာအခုတော့သမာဓိဋ္ဌိအယူရောက်လာပေါ့အရင်တော့အယူမှားနေတယ်အခုတော့အယူမှန်းလာပေါ့လုံးမလားမှန်ပါတယ်ဆရာအဲ့ဒီသမာဓိဋ္ဌိပဲဒါကြောင့်ထိုသမာဓိဋ္ဌိဆိုတဲ့မဲ့ကင်ညာတစ်လုံးရလိုက်တော့ဘယ်လိုအသုံးဝင်တယ်လဲဘယ်လိုတန်ဖိုးရှိတယ်လဲလို့သေသေးချာကြည့်သူရဲ့နောက်နာမှာ9ပါးသောမဲ့ကင်တရားတွေကြံသေး
အာမထုတ်ဖဲနဲ့မကြိုးစားပဲနဲ့လုံးဝမပြူပဲနဲ့ကြံတဲ့ခုနှစ်ပါးသောမဂ်ကင်တရားတွေသူ့နောက်ကိုအကုန်လုံးတစ်ပြုံလုံးပါလာတယ်ဝင်လာတယ်ရောက်လာတယ်ဆိုတဲ့အဓိပ္ပာယ်နော်မှန်ပါတယ်ဗျာအဲ့ဒီအဓိပ္ပာယ်ဝင်တဲ့အခါကျတော့နည်းနည်းလေးလည်းခက်တယ်သိတော့မလိုလားဘူးဒါကြတဲ့ဒီလက်တွေ့သဘောလေးတွေနဲ့ပြောသွားတော့ကိုဖြစ်ပေါ်နေတဲ့အပိဓာတ်တွေပြန်တိုင်းတိုင်းကြည့်ငါတို့ဖြစ်သလားငါတို့ရသလားတို့ရှိသလားဆိုတဲ့သဘောအဓိပ္ပာယ်လေးနော်မှန်ပါတယ်ဗျာဒီတော့ဒီသမာဓိဆိုတဲ့သလုံးဟာဘာလဲဆိုလို့ရှိရင်မဖောက်ပြန်မှန်ကန်သောအယူလို့ဒီယူမိမိတို့ပြောင်းလာဒီယူပြောင်းလာလို့သမာဓိရတာပေါ့သမာဓိရတော့ဘာဖြစ်တယ်လဲသမာဓိရတာမိစ္ဆာဓိချုပ်သွားလို့သမာဓိရောက်မိစ္ဆာဓိကအဝိဇ္ဇာသမာဓိဝိဇ္ဇာဟုတ်ကလားမှန်ပါတယ်ဗျာဒါကြောင့်ယာစသမာဓိသာဝိစုပါရာတတဝိစုပါရာသာသဝိဇ္ဇာတတဝိစုပါရာនិရောဓဝိစုပါရာនិရောဓသင်္ခါရនិရောဓသင်္ခါရនិရောဓဝိညာဏនិရောဓပဋိစ္စသမုပ္ပါဆက်ရကြီးချုပ်ကြတဲ့အခါရသော်ရကိုရောမြပြသွားတဲ့နေရာယာသမာဓိအကျဉ်သမာဓိအမြင်မှန်သည်အယူမှန်သည်အတ္တိရှိ၏သာထုအယူမှန်ခေါ်ထားတဲ့သမာဓိဉာဏ်သည်ဝိဇ္ဇာဉာဏ်သည်ဟုတ်လားမှန်ပါတယ်ဗျာဘာဉာဏ်ခေါ်လဲဝိဇ္ဇာဉာဏ်ပြီးပါဗျာနှစ်ချက်တော့ဆင်းလိုက်ပြီဝိဇ္ဇာဉာဏ်ပါဗျာခုနကငါပါဠိအနေပေးတာဝိဇ္ဇာဉာဏ်သည်နားလေလားမှန်ပါတယ်ဗျာဘာဉာဏ်ခေါ်လဲဝိဇ္ဇာဉာဏ်ပါဗျာဒီကြလည်းမှဒီကနာလက်လူပြောဖြစ်တာမဟုတ်ဒီကနာနဲ့ကြိုက်ပြောဒါမူလပါဏာတလာတာယာသမာဓိအချင်းမပေါင်းပြန်မှန်မှန်ကန်ကန်ယူဆသောသမာဓိညာအမြင်မှန်သည်အာဓိရှိသာထုသမာဓိညာအမြင်မှန်သည်ဝိဇ္ဇာဉာဏ်သည်နော်မှန်ပါတယ်ဗျာဒီသမာဓိကအခုမဂ္ဂင်တေကို7ပါးထိကြကတက်လာတော့သမာဓိအမြင်နဲ့တက်လာတာအမှန်ကဝိဇ္ဇာညာဟုတ်လားမှန်ပါတယ်ဗျာဝိဇ္ဇာတိချုပ်သွားလို့သူရောက်လာတာဝိဇ္ဇာတိပြောက်သွားလို့သမာဓိရောက်လာတာဘာမှရှုပ်ရှာမှုတရားရှင်းလေးနှလုံးနဲ့ရှိဝိဇ္ဇာတိဘဝကသမာဓိဘဝပြောင်းလာတယ်ဝိဇ္ဇာတိဘဝတုန်းကတော့အတ္တပုထုဇဉ်ဘာလအခုတော့ကတော့ကလျာဏသုလသောတာပန်အရိယာအစေနော်မှန်ပါတယ်ဗျာအဲ့ဒါအရိယာနဲ့ပုထုဇဉ်နဲ့ခွဲထားပုထုဇဉ်နဲ့တုန်းကတော့မိစ္ဆာရိတိအရိယာနဲ့ရောက်လာသမာဓိဒါမဟုတ်လားဒါပါပဲသံဃာကျွတ်တယ်လွတ်တယ်ဆိုတော့ပြည့်စဒါကြောင့်ယာသမာဓိအကျဉ်မဖောက်ပြမှန်မှန်ကန်ကန်ယူဆသိမြတ်သောဉာဏ်သည်သမာဓိဉာဏ်သည်အတ္တိရှိသာထုသမာဓိဉာဏ်သည်ဝိဇ္ဇာဉာဏ်သည်ဟုတ်ကလားမှန်ပါရဲ့ဗျာတတ္တဝိစုပါရာထိုဝိဇ္ဇာညာဖြစ်ပေါ်၍လာခြင်းကြောင့်အဝိဇ္ဇာတပန္တရာလုံးကမာခြင်းနိုင်မှမိုက်ခြင်းနိုင်မိုက်တူခြင်းနိုင်တူရသောအဝိဇ္ဇာဓာတ်ကြီးသည်និရောဓချုပ်ငိမ့်ပြီးဟောဒီပြီဝိဇ္ဇာချုပ်သွားပြီနော်မှန်ပါရဲ့ဗျာဝိဇ္ဇာညာလည်းပေါ်လာဝိဇ္ဇာလည်းချုပ်ပြီးရောအလင်းရောက်ရမှပြောက်တယ်မဟုတ်လားရောက်ပါရဲ့ဗျာအမောင်းရဲ့လင်းပြောက်တယ်အမောင်းနဲ့လင်းဘာမှထူမပေါ်မကမနေကောင်းပါဘူးဒါကြောင့်ဝိဇ္ဇာညာပေါ်လာဝိဇ္ဇာချုပ်သွားတာပဲဒါတတ္တဝိစုပါရာဝိဇ္ဇာនិရောဓတတ္တဝိစုပါရာထိုဝိဇ္ဇာညာကြီးဖြစ်ပေါ်လာခြင်းကြောင့်အဝိဇ္ဇာនិရောဓအဝိဇ္ဇာချုပ်ခြင်းပြီးဟောဒီဖြစ်အဝိဇ္ဇာချုပ်တော့ဘာဖြစ်အဝိဇ္ဇာនិရောဓသင်္ခါရនិရောဓသင်္ခါရនិရောဓဝိညာဉ်និရောဓပရိစ္ဆေသမုပ္ပါဆက်နေအကုန်ချုပ်ကုန်နော်မှန်ပါရဲ့ဗျာအဲ့ဒါတို့ပရိစ္ဆေသမုပ္ပါချုပ်ခန့်ပြလို့တဲတန်မိုးရှိပရိစ္ဆေသမုပ္ပါချုပ်ပုံပရိစ္ဆေသမုပ္ပါဆက်ရကြီးအဆက်ဖြတ်ပုံအဲ့ဒါတရားကိုအချက်မသိလို့ရှိရင်လည်းဘယ်နဲ့ဒီမှာဖြတ်လို့လည်းမရချုပ်လို့လည်းမရလှုပ်လို့လည်းမရဒီလိုလည်းဖြစ်တတ်တယ်နော်မှန်ပါရဲ့ဗျာသူ့ချက်နဲ့သူ့အကွယ်နဲ့သူ့အလက်နဲ့ဒီလိုတော့ဒါကြောင့်တို့လူစုယခုယုံနာခန္ဓာအာရဏသဘာဝဒီပြက်ပြက်သားသားနားလေလာတော့
ပုဂ္ဂလတ္တအတ္တဇီဝရင်ထဲမှာရှင်းသွားလို့ဗိစ္ဆာဒိဋ္ဌိအယူကြီးတော့ပြုတ်ပေါ်ဘာရောက်လာသမာဓိတိအယူရောက်ပေါ်သမာဓိတိဆိုတာဘာတော့သမာဓိတိဆိုတာမက်ကင်တွေကိုရှင်းပါထိကြရနေတယ်နော်မှန်ပါရဲ့ဗျာဒါကြတဲ့လောကီသူတော်ကောင်းလည်းသမာဓိတိရတာရရတဲ့လောကီသူတော်ကောင်းကကောင်းတာမျှကောင်းပြီးတာမှန်တော့မမှန်သေးဘူးတဲ့ဟုတ်ကလားမှန်ပါရဲ့ဗျာဒါကြောင့်လူငါဒီတရားမမြင်တဲ့လူတကာများတော်အပြင်လောကီမေခင်အားထယုံကြည်ကိုးစားနေကြငါအယူမှအယူကောင်းတဲ့နေတာနော်မှန်ပါတယ်ဗျာငါကြံစီစိတ်ကူးတာတွေတဲ့အကျိုးစီးပွားများမဲ့နေရာကုသိုလ်ကမ္မပဒတရားနဲ့ပတ်သက်တဲ့ကိစ္စတွေငါကြံစည်နေတာငါပြောနေတဲ့စကားကလည်းထို့အတူပဲကုသိုလ်ကမ္မပဒတရားနဲ့ပတ်သက်တဲ့စကားတွေငါပြောတာအချင်းကြီးငါပြောဘူးအကောင်းကြီးလျှောက်ပြောတယ်နော်မှန်ပါရဲ့ဗျာအာဟုငါလုပ်နေတဲ့အမှုကလည်းပဲကောင်းတဲ့အမှုသာငါလုပ်တယ်ကုသိုလ်ရင်းနဲ့ပတ်သက်သာသနာ့နဲ့ပတ်သက်ရဲ့ငါပင်မအနွမ်းနဲ့ခံပြီးတော့ကိုရောစိတ်ပါဆိုသူတို့ဆောင်ရွက်တယ်ငါလုပ်တဲ့အလုပ်တွေအကောင်းကြီးငါအသက်မွေးတာကလည်းပဲကာဒုစက်ဝစီဒုစက်ဆိုတဲ့9ပါးနဲ့ငါဘယ်တော့မှအသက်မွေးဘူးကောင်းဝင်နဲ့ငါနေတာအကောင်းကြီးနော်မှန်ပါတယ်ဗျာငါရဲ့အာထုံမှုဆိုတဲ့ဝရိယလည်းကောင်းတဲ့နေရာငါအလုပ်လုပ်နေတာငါလုပ်တာကောင်းတယ်အကောင်းကြီးပဲငါရဲ့အောင်းမိမှုနှလုံးသွင်းမှုဆိုတဲ့သတိရလည်းပဲအမှန်တန်ကောင်းတဲ့အလုပ်တွေငါအောင်းမိတာနှလုံးသွင်းတာငါရဲ့တည်ခြင်းမှုဆိုတာအာရိလေးပါမလိုက်စားဘူးငါမှန်ပြောမှန်လုပ်တဲ့လူအကောင်းကြီးလျှောက်ပြောနော်မှန်ပါတယ်ဗျာအဲ့ဒီအကောင်းကြီးလုံနေတဲ့လောကီမဂ္ဂင်ရထားတဲ့ပုဂ္ဂိုလ်များလောကီသူတော်ကောင်းခေါ်တယ်သူတို့ကလည်းပဲသူတို့အလုံးနဲ့သူတို့အာကူတို့တော့ဒေဝီချမ်းမဲ့ကောင်းရာသူတီရောက်မှာပဲအပယ်လေးပါတော့ဘယ်နဲ့ဒီမှမလားနိုင်ဘူးဒါတော့ပဲအာကူထားတယ်အာကူတာလည်းပဲဘယ်ညာပူညာတော့မုတ်ချရပါလိမ့်မယ်ဆိုတော့အာကူချက်ကတော့မပါဘူးဒါကတော့မရှိနော်မှန်ပါတယ်တော့မကောင်းလားဆိုပြောတဲ့အတိုင်းလဲကောင်းပါ၏ဘာဖြစ်လို့တော့တကယ်ကုသိုလ်ကောင်းတာတရားနဲ့ပတ်သက်တဲ့အလုပ်တွေကြိုးစားအားထုတ်လို့ဆိုတော့လောကီမဂ္ဂင်အနိယဖြစ်အကောင်းဒါရတဲ့သူရင်တို့မှာပုဂ္ဂလတ္တအတ္တဇီဝမရှင်းတော့တက်ကာတိကြီးတန်းလန်းနဲ့အလုတ်လုံနေတယ်ဆိုတဲ့ကအမေရိကန်ဘူကမပွင့်သေးဘူးတဲ့နော်မှန်ပါတယ်ဗျာဘယ်တားစီတာတဲ့အန္တရာယ်ကြီးတစ်ခုရှိကြတယ်တဲ့ဘလူတော့ဒိဋ္ဌိကိလေသာဟုတ်လားမှန်ပါတယ်ဗျာအဲ့ဒီဒိဋ္ဌိကိလေသာသက်ကဒိဋ္ဌိခေါ်တာဒိဋ္ဌိကိလေသာကြီးတန်းလာရှိတာတော့ခညာအမေရိကန်ဘူကမှာပွင့်မညာပူညာရဖို့ခေရင်ဟုတ်ကဲ့မှန်ပါတယ်ဗျာတချို့ကအဲ့ဒီမဲ့တားစီတာတဲ့ဆိုတဲ့သက်ကဒိဋ္ဌိတန်းလာဆိုတဲ့ဒိဋ္ဌိကိလေသာတချို့ကနာမန်လောက်မှတ်ဘုရားကိုယ်တော်မြတ်ကိုကမဲ့မယောင်တားထားတဲ့အန္တရာယ်ပါဆိုတော့ကိုတည်ပြီးတော့ခယူမတောင်းမလေးစားကိုလုံးချင်တာစွတ်ချတာလှုပ်ရင်ဟုတ်လိမ့်မယ်ထင်တာလင်လားငါလားအင်းနဲ့အားတဲ့ကြိုးစားလို့ရှိရင်ရလိမ့်မယ်ထင်တာနော်မှန်ပါတယ်ဗျာဒါဘုရားကိုယ်တော်မြတ်ဟောထားတဲ့လမ်းစဉ်ပဲလို့မဲ့မယောင်တားတဲ့အန္တရာယ်၅ပါးတဲ့၎င်းပုဂ္ဂလတ္တအတ္တဇီဝအယူမဖြူစင်သေးတဲ့ပုဂ္ဂိုလ်များသည်ဒိဋ္ဌိကိလေသာလို့မဲ့တားထားတဲ့အန္တရာယ်ကြကြကြတိတာဒါကြောင့်ဘယ်ပုဂ္ဂိုလ်ဖြစ်ဖြစ်တွေ့လိုက်ရင်မညာပူညာလိုချင်တဲ့မက်ကပဋိပန္နပုဂ္ဂိုလ်နဲ့တွေ့ရင်ဖြင့်အ ਨੇ ဆုံးတော့ဖြင့်၎င်းဒိဋ္ဌိကိလေသာပြုတ်သွားအောင်ချုပ်သွားအောင်တော့ငါကြိုးစားပြမယ်သင်မယ်ဟောမယ်ပြောမယ်စိတ်ထဲမှာယူရထားရပါနော်မှန်ပါတယ်အတတ်နဲ့ဆိုအဲဒီဒိဋ္ဌိကိလေသာမပြုတ်လို့ရှိရင်ဘာပဲလို့ဘယ်နဲ့နီးမှဘယ်ကဘုရားလည်းဘုံမညာဘုံညာလည်းရဖို့ဘာဖြစ်လို့ဒီဒိဋ္ဌိကိလေသာတန်းလန်းကမဲ့ကိုတားထားတဲ့ဆိုတဲ့သဘောအမှန်တန်ရှင်းရှားဒါကြောင့်တားလည်းများကိုကဖောက်တယ်ချခဲ့တော့သူတယောက်တော့ပုဂ္ဂိုလ်ဒီသက်ကဒိဋ္ဌိတစ်လုံးတော့ပြချုပ်ရစီမယ်ပြုတ်ရစီမယ်ဒါမှမေရကဘုရားဖွင့်ပြီးတယ်ခေါ်နော်မှန်ပါတယ်ဗျာဒီတော့ဒေချာကြီး
ဒီတော့လောကီမကင်နဲ့လောကုတ္တရာမကင်ကွဲသွားပြီနော် ကွဲသွားပါပြီဆရာ တေကာဒိဋ္ဌိလည်းပြုတ်ပြီးတော့ယုဒ္ဓမနန္ဒမခန္ဓာ၅ပါးနားလေလို့တေကာဒိဋ္ဌိအယူမာကြီးလည်းပြုတ်မိစ္ဆာဒိဋ္ဌိလည်းပြုတ်သွားတော့သမာဓိလည်းဖြစ်ကြအဲ့ဒီသမာဓိကဝိဇ္ဇာညာပဲဒီဝိဇ္ဇာညာကြီးပေါ်ထွက်လာတဲ့အဝိဇ္ဇာချုပ်သွားပါပြီဟုတ်ကလား မှန်ပါတယ်ဆရာ ဝိဇ္ဇာကြီးပြုတ်အဲ့ဒါသမာဓိတိမဲ့ခင်ဒီတော့ဒီသမာဓိတိမဲ့ခင်ဘယ်နဲ့နေတော့သမာဓိတိမဖောက်မပြန်မှန်သောအယူနော် မှန်ပါတယ်ဆရာ ဖောက်ပြန်သေးလား မဖောက်ပြန်တော့ပါဘူးဆရာ ပုဂ္ဂလတ္တအတ္တဇီဝဆိုတော့အစွဲရှိသေးသလား မရှိတော့ပါဘူးဆရာ ရုပ်ပဲနဲ့ပဲခန္ဓာပဲလို့စွဲသွားပေါ့နော် မှန်ပါတယ်ဆရာ အဲဒီရောက်ခါမှဒီပညာဆိုင်လာကမှသမာဓိဋ္ဌိမဖောက်မပြန်မှန်သောအယူဒီချာကြည့်ပြီးတော့သမာသင်္ကပ္ပမဖောက်မပြန်မှန်သောအကြံသူကြံနာရီသူစိတ်ကူးလာမှန်မလားဘူးလား မှန်ပါပါဆရာ မှန်ပါပေါ့သူကပုဂ္ဂိုလ်တော်ရှင်းတော့ယုဒ္ဓမနန္ဒမခန္ဓာ၅ပါးပဲသဘောတရားအနေအချင်းပရမအဖြစ်သင်ရှားရှိတယ်ဆိုတဲ့အသိရောက်သွားတော့ရုပ်ပေါ်နာဘောခန္ဓာဘောကျမ်းလာနော် မှန်ပါတယ်ဆရာ ပုဂ္ဂိုလ်တော်ဆိုတော့မရှိပါလားကောင်းတဲ့ကိုချီမျက်လုံးမျက်ခုံးဆိုတော့အကောင်တည်းအထီးတရားတဏ္ဍာမရှိပါလားအမှန်ကတော့ယုဒ္ဓနာနဲ့နှစ်ပါးပေါင်းစပ်နေတဲ့သဘောတရားကြီးဒါရုပ်တုံးရုပ်ခဲနာတုံးနာခဲကလတုံးကလခဲဓာတုံးဓာခဲပုဂ္ဂိုလ်တော်မရှိပါလားလို့ကျင်းပါများစွာပြန်ကြပြီးတော့ဆင်ញင်စဉ်းစားတော့သမာသင်္ကပ္ပမမှန်လားကို မှန်ပါတယ်ဆရာ ဒီမှမှန်တယ်မဖောက်ပြန်မှန်တော့အကြံနော် မှန်ပါတယ်ဆရာ သမဝါစာမဖောက်ပြန်မှန်တော့စကားသူပြောလာတဲ့ကုသကမ္မပဒနဲ့တရားနဲ့ပတ်သက်တဲ့စကားတွေကောင်းကျိုးချမ်းသာစီးပွားနဲ့ကောင်းကျိုးစီးပွားနဲ့ပတ်သက်တဲ့စကားတွေပုဂ္ဂလတ္တအတ္တဇီဝရှင်းထားတဲ့လင်းထားတဲ့လူပြောက်နှုတ်ကထွက်လာတဲ့စကားတွေဒေသနာကြောင်းနဲ့ပြောစာကြောင်းနဲ့ပြောဓမ္မကြောင်းနဲ့ပြောသဘောကြောင်းနဲ့ပြောပရမကြောင်းတကြောင်းကလကြောင်းနဲ့ပြောဟုတ်လား မှန်ပါတယ်ဆရာ လူပြောသမျှစကားတွေသမ္မာဝါစာမဖောက်ပြန်မှန်သောစကားအမှန်ကြီးဖြစ်ကုန်ပေါ့နော် မှန်ပါတယ်ဆရာ မှန်မှုလားကွာ မှန်တော့ပါဘူး ကာယကမှုဝစီကမှုတဲ့ကိုယ်နဲ့အလုပ်သုံးတဲ့အလုပ်ကုသိုလ်ကာမဝတ္တတရားပတ်တယ်လို့ဒုစအာထုတ်ပြုလုပ်ဖောင်ရွက်သာသနာရေးနဲ့ပတ်တယ်လို့ဖောင်ရွက်တဲ့ပြုလုပ်သူကပုဂ္ဂိုလ်တော်ရှင်းထားတဲ့လင်းထားတဲ့လူတယောက်ဘာအလျောက်အားဖြင့်တိုက်ပြရလျော်စွာကိုယ်ဖြင့်ပြုလုပ်ခြင်းလှုပ်ခြင်းပြုလုပ်ခြင်းဆိုတဲ့အမှုရာတွေပြုလုပ်ဒီလိုပြုလုပ်နေတဲ့အလုပ်တရားသေချာကြည့်သူရင်တဲ့ပုဂ္ဂလတ္တအတ္တသူကရှင်းတာတော့မမှန်လားကို မှန်ပါတယ်ဆရာ ဒါကြောင့်သမ္မာကမ္မန္တမဖောက်မပြမှန်တော့အမှုဟုတ်လား မှန်ပါတယ်ဆရာ ဒီတော့မှသမ္မာအာဇီဝသူကပုဂ္ဂိုလ်တော်ရှင်းထားတယ်လင်းထားတယ်ဆိုတော့သူအသက်မွေးနေတာသေချာကြည့်သူအသက်မွေးတာပုဂ္ဂိုလ်တော်ရှင်းတဲ့လင်းတဲ့အချိန်ကစသူအမေရိကတဟဲပြုနေတဲ့သက်ကဒိဋ္ဌိခေါ်ထားတဲ့သံမောဟပုဂ္ဂိယပြိုးသွားတော့အားရအကုန်လုံးရော့ကြသွားနော် မှန်ပါတယ်ဆရာ ရာခြင်းစိတ်ပူခြင်းစိတ်လှုပ်ခြင်းစိတ်ကံခြင်းစိတ်မရှိဘူးတဲ့ဒီတရားမမြင်ခင်တုန်းကတော့သမာလောဘနီးနဲ့ရလဲပဲယူလိုက်တာပဲဝိသမလောဘနီးနဲ့ရလဲယူလိုက်တာပဲအတိစ္ဆဒလောဘနီးနဲ့ရလဲယူလိုက်တာပဲတဲ့ဒါပြီးတော့သူယူရဲတယ်လုံရဲတယ်ပြင်ရဲတယ်ကြံရဲတယ်ဆိုတော့သူကငါအစစ်ပဲငါကိုအစစ်ပဲငါယောက်ျားလူပဲပုဂ္ဂိုလ်တော်ပဲမိန်းမပဲအသက်လက်ကြပဲလို့ယုံကြည်နေတယ်ဆိုတော့သံမောဟတရားကြီးအမိတကယ်ပဲပြုပြီးတော့ခြေထောက်ပြီးတော့မောက်မော်နေတာနော် မှန်ပါတယ်ဆရာ သိကြွနေတဲ့စိတ်ဒါကြောင့်ငါချမ်းသာရင်ပြီးသလားငါသားမယားချမ်းသာရင်ပြီးသလားဆိုတဲ့အနေအချင်းရတဲ့နည်းနဲ့ငါယူမယ်လောဘပုဂ္ဂိုလ်နဲ့ကြိုးစားအားထုတ်
အလုံးလုံးရဲတယ်နော် မှန်ပါတယ်ဆရာ အခုဒီတရားကြီးမြင်လိုက်တော့ပုဂ္ဂလကတ္တအတ္တယူရဆိုတော့လုံးဝရှားမြငါလည်းမရှိသူလည်းမရှိပုဂ္ဂိုလ်တော်လည်းမရှိပါလားလို့ယုတ်ဒီမှာတရားနှစ်ပါးပေါင်းပြီးဖြစ်ပေါ်နေတဲ့ခန္ဓာ၅ပါးပါလို့လောကချင်းနဲ့မြင်တဲ့အချိန်ကျတော့နာမောဘုံကြီးကပြိုးပြဲသွားတော့စိတ်ထဲမှာရှားခြင်းကိုဖွင့်ခြင်းကိုလျံလျံတဲ့နာတဲ့ဆိုတော့လောဘကူကြီးကျိုးသွားပြီလုံးချင်းနော် မှန်ပါတယ်ဆရာ ဒါကြောင့်ဝိသမလောဘနည်းရရတယ်အလုံးကြီးပြိဿတ်လောဘနည်းလည်းလုံးလူတော့ဘူးဟုတ်လား မှန်ပါတယ်ဆရာ တော့လာပြည်လာတော့ဘာပြော ဒေသနာခေါ်ပြီးဒီမှာဒေသနာခေါ်တဲ့ကျမ်းကိုအကျဉ်းချုပ်ရင်ဒီပညာမဲ့ခင်တစ်လုံးလာရတယ်ဟုတ်ကလား မှန်ပါတယ်ဆရာ ပြီးတော့မှဝိနည်း၅ကျမ်းအကျဉ်းချုပ်လိုက်ရင်သီလမဲ့ခင်တစ်လုံးလာရတယ်သမာဝါစာသမာကမ္မရသမာအယူဟုတ်ကလား မှန်ပါတယ်ဆရာ ဝိနည်း၅ကျမ်းအကျဉ်းချုပ်ရင်သီလမဲ့ခင်တစ်လုံးလာရတယ်သုံးရအကျဉ်းချုပ်ရင်သမာဓိမဲ့ခင်တစ်လုံးရတယ်သမာဝါမသမာတိသမာသမာဓိဒါသမာဓိမဲ့ခင်မဟုတ်လား သမာဓိမဲ့ခင်ပါဆရာ သာသနာ၃ရနဲ့မဲ့ခင်၈ပါးနဲ့ဟပြပုံတဲ့ဒီရိက၃ဘုံနဲ့မဲ့ခင်၈ပါးနဲ့ဟပြပုံတဲ့ဒါစာရတဲ့စောစောတဲ့လိလာတာဆိုဒါပြောတာအဲ့ဒါလိလာထားလို့ခိုင်းတာအဲ့ဒါတွေလျှောက်တော့ပြောနေတာအချိန်ကုန်လုံးအမတန်တန်ဖိုးရှိတဲ့အဓိပ္ပာယ်သားဒီကထိုးပြဒါစောစောတဲ့လိလာထားမဲ့ခင်တွေကို၈ပါး၃ဘုံ၃စုပြုလိုက်သမာဓိသမာသင်္ကပ္ပကတဘုံသမာဝါစာသမာကမ္မနာသမာအာဇီဝကတဘုံသမာဝါမသမာတတိသမာသမာရိယတဘုံသုံးဘုံပုံပထမဆုံးအပုံကပညာမဲ့ခင်ခေါ်ဤပညာသာသနာခေါ်ဤအလယ်ဘုံကတော့သီလမဲ့ခင်ခေါ်ဤသီလသာသနာခေါ်ဤအောက်ဆုံးမဲ့ခင်ကတော့သမာဓိမဲ့ခင်ခေါ်ဤသမာဓိသာသနာခေါ်ဤသာသနာသုံးရဆိုတာဒါပါပဲအကျဉ်းနော် မှန်ပါတယ်ဆရာ အကျဉ်းအရဆိုလို့ချင်းပညာမဲ့ခင်ဒီပြီးမှ9ကြောင်းကိုခေါ်ဤသီလမဲ့ခင်ဒီဝိနည်း5ကြောင်းကိုခေါ်ဤသမာဓိမဲ့ခင်ဒီသုတ်3ကြောင်းကိုခေါ်ဤရသော်ကြောင့်ကိုရမြခေါ်ရမှုတဲ့ဒေသနာဒီသုတ်ဝိနည်းပြီးမှဒီက3ပုံနော် မှန်ပါတယ်ဆရာ အကုန်ဝင်တော့ဘူးလား ဝင်သွားပါရဲ့ အဲ့ဒါလေးတွေနားလည်အောင်လေ့လာတာလို့ဒါပြောပြီးတော့မှဒေကြကြီးအခုနသီလခွဲသွားပြီသီလအစုကဒါပြန်ကြည့်ရောအဲ့ဒီလိုသုံးပုံပုံထားတဲ့အ내ကပညာမဲ့ခင်ဆိုတဲ့သမာဓိသမာသင်္ကပ္ပဒီနှစ်ပါးပညာမဲ့ခင်အဲ့ဒီပညာမဲ့ခင်ဒီအပုံကိုတော့ဝိဇ္ဇာမဲ့ခင်ဝိဇ္ဇာမျိုးလို့ဒီလိုခေါ်ဒီနှစ်ပါးနော် မှန်ပါတယ်ဆရာ သမာဓိနဲ့သမာသင်္ကပ္ပပြီးဝိဇ္ဇာမဲ့ခင်ခေါ်ဤဝိဇ္ဇာမျိုးခေါ်ဤမှတ်ပြီလား မှန်ပြီရတယ်ဆရာ သူ့အောင်နာဘယ်နှပါးကြံပြီ 6ပါးကြံပါလိမ့်မယ် အေး6ပါးကြံပြီသီလမဲ့ခင်3ပါးသမာဓိမဲ့ခင်3ပါးကြောင်းတော့ပါ ကြံပါတယ်ဆရာ 6ပါးကြံနော် မှန်ပါတယ်ဆရာ အဲ့ဒီ6ပါးသောမဲ့ခင်တရားကသရဏမဲ့ခင်ခေါ်ဤသရဏတရားခေါ်ဤသရဏမျိုးခေါ်ဤနော် မှန်ပါတယ်ဆရာ အဲ့ဒါအရေးကြီးတယ်ဒါလေးတွေမှတ်ဒါလေးတွေမှသမာဓိသမာသင်္ကပ္ပထိုပညာမဲ့ခင်2ပါးသည်ဝိဇ္ဇာမျိုးဝိဇ္ဇာမဲ့ခင်ခေါ်ဤဟုတ်လား မှန်ပါတယ်ဆရာ အောင်နာက6ပါးသောမဲ့ခင်တရားတို့သည်သရဏမျိုးသရဏမဲ့ခင်ခေါ်ကြ၏ဟုတ်ကလား မှန်ပါတယ်ဆရာ အဲ့ဒါဒီနားရအောင်မှတ်ဝိဇ္ဇာမဲ့ခင်သရဏမဲ့ခင်ဝိဇ္ဇာမျိုးသရဏမျိုးမှတ်ပြီလား မှန်ပြီရတယ်ဆရာ ဝိဇ္ဇာမဲ့ခင်ဆိုတာဘယ်လိုအလိမ်ပေါ်ကဝိဇ္ဇာမဲ့ခင်ဆိုတာထိပြဘယ်လို သမာဓိနဲ့သမာသင်္ကပ္ပပါ အေးအဲ့ဒါမှတ်တယ်သမားနှလုံးထဲပါကွာနော် မှန်ပါတယ်ဆရာ ပညာမဲ့ခင်မဟုတ်ဘူးလား မှန်ပါတယ်ဆရာ ဝိဇ္ဇာမျိုးဝိဇ္ဇာမဲ့ခင်ခေါ်တယ်မဟုတ်လား မှန်ပါတယ်ဆရာ ကျန်တဲ့6ပါးဘာခေါ် သရဏမျိုးပါဆရာ အေးစရဏမျိုးစရဏမဲ့ခင်နော် မှန်ပါတယ်ဆရာ တို့ဘုရားသာသနာမှာတရားဒီဆိုင်ရာတူရာပေါင်းပြီးတော့ခွဲပါမယ်ဆိုလို့ချင်းတွန်တွဲနေတယ်ကွာအဖြူနဲ့အမဲသူတို့သွားတာနော် မှန်ပါတယ်ဆရာ အဖြူနဲ့အမဲအပေါင်းနဲ့အလင်းအတိုးနဲ့အရှိအပူနဲ့အေးနော် မှန်ပါတယ်ဆရာ ဒါကြောင့်မြတ်စွာဘုရားကိုရောမြတ်ဟောတဲ့သာသနာ3ရပ်ပိဋက3ဘုံထားတော်မူတဲ့သာသနာကြီးအကုန်လုံးတစ်ပြုံလုံးစုပုံပြီးတော့တူရာပေါင်းခွဲလိုက်စမ်းဆို2ပုံနဲ့ရှိစရဏတရားတစ်ဘုံဝိဇ္ဇာတရားတစ်ဘုံ
နော် မှန်ပါတယ်ဆရာ ဝိဇ္ဇာမျိုးတစ်ပုံသရဏမျိုးတစ်ပုံအခုမဂ္ဂင်တရားကို7ပါးဆိုတာပြီးကတော့အကုန်စုကြတာမဟုတ်လား မှန်ပါတယ်ဆရာ ပြီးဒီမှာ9ကြရဝိနည်း9ကြရ3ကြရနော် မှန်ပါတယ်ဆရာ အဲ့ဒါအကုန်ဝင်နေတဲ့ခေါ်အဲ့ဒီအကုန်ဝင်နေတဲ့ပိဋက3ပုံခေါ်ထားတဲ့သာသနာ3ရပ်ကြီးမှာသာသနာ3ပါးဖြစ်ရှိပါတယ်4ပါးမရှိပါဘူးအဲ့ဒီသာသနာ3ရပ်မှာတူဟာပေါင်းစပ်ပြီးတော့ခွဲလိုက်စမ်းဆိုတော့2မျိုးတည်းထွက်ဝိဇ္ဇာတစ်မျိုးစရဏတစ်မျိုးနော် မှန်ပါတယ်ဆရာ ဝိဇ္ဇာမဂ္ဂင်တစ်မျိုးစရဏမဂ္ဂင်တစ်မျိုးဝိဇ္ဇာမဂ္ဂင်ဝိဇ္ဇာမျိုးကဘယ်လိုတော့သမာဓိသမာသင်္ကပ္ပဆိုတော့ပညာမဂ္ဂင်တစ်လုံးကြီးစရဏမဂ္ဂင်စရဏမျိုးဆိုတာဘူးလုံးဆိုတော့ကျန်တဲ့6ပါးသလိုသီလစုသမာဓိစုနားလေ နားလည်ပါပြီ အဲ့ဒါဝိဇ္ဇာနဲ့စရဏဒီ2မျိုးရှိညာရှိနော် မှန်ပါတယ်ဆရာ ဝိဇ္ဇာနဲ့စရဏတရားကိုလည်းလေပတ်မှတ်ကြနော်ဒီလိုတူဟာပေါင်းပြီးတော့ခွဲလိုက်စိတ်လိုက်တော့2မျိုးတည်းရှိပါပဲတသာသနာလုံးဝိဇ္ဇာမျိုးနဲ့စရဏမျိုး2မျိုးတည်းရှိဝိဇ္ဇာမျိုးကဘယ်လိုတော့သမာဓိသမာသင်္ကပ္ပဆိုတော့မဂ္ဂင်ရပညာမဂ္ဂင်သွားရစရဏမျိုးကဘယ်လိုတော့အောင်နာကသီလအစုသမာဓိအစုသီလမဂ္ဂင်သမာဓိမဂ္ဂင်ဆိုတော့6ပါးသောမဂ္ဂင်တရားကိုကြီးသွားရဟုတ်ကလား မှန်ပါတယ်ဆရာ အဲ့ဒါကြည့်ဒီတော့ဝိဇ္ဇာမဂ္ဂင်နဲ့စရဏမဂ္ဂင်ဘယ်လိုကြွားချတယ်လဲဆိုတော့ဝိဇ္ဇာမဂ္ဂင်ဆိုတာဝိဇ္ဇာဆိုတာကအဝိဇ္ဇာနဲ့ဆန့်ကျင်ဘက်ဝိဇ္ဇာမျိုးဆိုတာပညာစစ်ပညာမှောင်ခေါ်နော် မှန်ပါတယ်ဆရာ ဒါပညာမဂ္ဂင်ကနေတာပေါ့ပညာစစ်ပညာမှန်တဲ့ဒီကိုကောက်ထားတယ်ကွာဘိဓိက3ပုံအဲ့အဘိဓမ္မာ9ကြံရထားတာတဲ့သမာဓိသမာသင်္ကပ္ပတေကိုတေတာအဘိဓမ္မာဆိုတဲ့သဘာဝဓမ္မတွေတဲ့နော် မှန်ပါတယ်ဆရာ သဘာဝဓမ္မတွေပရိယမပါဘူးတိုက်ရအပြင်ဟောထားတဲ့သဘာဝဓမ္မဆိုဒါကိုယတ္ထဓမ္မဒေသနာလဲခေါ်ရဲ့သဘာဝအတိုင်းထုတ်ပြီးတော့ဟောထားတဲ့ဒေသနာဟုတ်အဲ့ဒီအဘိဓမ္မာဒေသနာသဘာဝဒေသနာကြီးယတ္ထဓမ္မဒေသနာကြီးအဘိဓမ္မာ9ကျမ်းလုံးအကုန်ပေါင်းလိုက်မှသမာဓိသမာသင်္ကပ္ပဆိုတဲ့မဂ္ဂင်နှလုံးလာရဒါရောပညာအစုပုံပညာမဂ္ဂင်အဘိဓမ္မာ9ကျမ်းကိုခေါ်ပြီးဝိဇ္ဇာမျိုးစရဏမျိုးနဲ့ခေါ်တဲ့ဝိဇ္ဇာမျိုးခေါ်ပါ၏ဟုတ်လား မှန်ပါတယ်ဆရာ ပညာစစ်ပညာမှာမတည်ဘူးလား မှန်ပါတယ်ဆရာ သူအောင်နာကနောက်နာက6ပါးသောမဂ္ဂင်တေကို6ပါးကတော့စရဏမဂ္ဂင်မျိုးခေါ်ပါ၏တေကိုကောက်တော့ဝိနည်းရဲ့ဝိနည်း9ကြရဲ့သုတ်3ကြရဲ့ဒါယသမဝါစာသမကမ္မနာသမအာယုဝဆိုတဲ့အလေသီလသိက္ခာသီလ3ပါးကဝိနည်း9ကြသမဝါမသမာတိသမာသမာဓိဆိုတာအောက်3လုံးကတော့သမာဓိသူကတော့သုတ်3ကြဒီကတော့ကုန်းနော် မှန်ပါတယ်ဆရာ အေးဒါကြောင့်ပိဋကသုံးပုံဒီကဲဝင်သွားတယ်ပိဋကသုံးပုံအကျဉ်းအပြင်ဝေဖန်ပိဋကသုံးပုံထွက်လာတယ်အကျဉ်းအပြင်ဝေဖန်လိုက်တော့မဂ္ဂင်3ပါးထွက်လာတယ်ပညာမဂ္ဂင်သီလမဂ္ဂင်သမာဓိမဂ္ဂင်ထွက်လာအဲ့ဒါကိုပဲဒီမဂ္ဂင်တွေကို7ပါးကိုဝိဇ္ဇာနိစရဏာနိနဲ့ခွဲလိုက်ပါဆိုတော့ဝိဇ္ဇာရဲ့စရဏဝိဇ္ဇာမဂ္ဂင်ကသမာဓိဋ္ဌိသမာသင်္ကပ္ပ2ပါးစရဏမဂ္ဂင်ကကျန်တဲ့အောင်နာက6ပါးဟုတ်လား မှန်ပါတယ်ဆရာ ဝိဇ္ဇာမဂ္ဂင်ဆိုတာဗမာလူပြောတာဘာခေါ်လဲဆိုတော့ပညာတဲ့ဟုတ်ကလား မှန်ပါတယ်ဆရာ အသိဉာဏ်တဲ့ပညာအသိဉာဏ်ပြဋ္ဌာန်းတဲ့ပညာတဲ့ဒါသမာဓိသမာသင်္ကပ္ပစဉ်းစားကြည့်တော့စရဏမဂ္ဂင်ကဘာလို့နာမည်ကစရဏမဂ္ဂင်တဲ့6ပါးသောတရားကအောင်နာအသေးချာကြည့်သီလသာသနာခေါ်ထားတဲ့သမ္မာဝါစာသမ္မာသမ္မာနာသမ္မာအာဇီဝအလေသုံးခုကသီလမဟုတ်လား ဒီလားပါဆရာ အောင်နာကသမ္မာဝါမသမ္မာတတိသမ္မာသမာဓိကသမာဓိသာသနာမဟုတ်လား မှန်ပါတယ်ဆရာ အဲ့ဒီသီလအလေကမဂ္ဂင်3ပါးဆိုတဲ့သီလရဲ့အောင်နာကသမာဓိဆိုတဲ့မဂ္ဂင်3ပါးရဲ့6ပါးသောတရားက6ပါးသောမဂ္ဂင်တွေကိုတရားကစရဏမဂ္ဂင်နေတဲ့နာမည်ကစရဏသူတို့ကြတော့အလုတ်လုပ်ရမယ်တဲ့ကြိုးစားရမယ်တဲ့ကျင့်ကြံရမယ်တဲ့အားထုတ်ရမယ်လုပ်ရမယ်တဲ့နာမည်ကစရဏကတာကျင့်ကြံခြင်းခေါ်နော် မှန်ပါတယ်ဆရာ ထိတ်ကြရမဂ္ဂင်သမာဓိသမာသင်္ကပ္ပဆိုတဲ့ဝိဇ္ဇာမဂ္ဂင်ကတော့ကျင့်စရာကြံစရာပွားများစရာအားထုတ်စရာအလုပ်လုပ်စရာမလိုတဲ့
အာပြီလို့အသိမှကိစ္စတုံးတဲ့ပညာမဲ့ခင်ခေါ်တယ်နာမဲ့ကပညာမဲ့ခင်ဝိဇ္ဇာမျိုးခေါ်နော် မှန်ပါတယ်ဆရာ နားလေ နားလည်ပါဆရာ ဝိဇ္ဇာမဲ့ခင်ဘယ်မှာတော့ နှစ်ပါးပါဆရာ လူနဲ့လူတော့ သမာဓိကြီးနဲ့သမာသင်္ကပ္ပပါဆရာ အေးဟုတ်သမာဓိနဲ့သမာသင်္ကပ္ပဝိဇ္ဇာမဲ့ခင်ခေါ်ကြီးနော် မှန်ပါတယ်ဆရာ ဝိဇ္ဇာမဲ့ခင်ကြအလုပ်လုပ်ဖို့လူသေးလား မလိုတော့ပါဘူး ကျင့်ဖို့ကြောင့်လူသေးသလား မလိုပါဘူး ဒါမလို့ဒါပညာဥပါနော် မှန်ပါတယ်ဆရာ ဝိဇ္ဇာမဲ့ခင်ဆိုတာဝိဇ္ဇာဆိုတာပညာခေါ်သူ့အောင်နာ၆ပါးသောမဲ့ခင်တရားကြတော့ဗာမဲ့ခင်ခေါ်တယ် သရဏမဲ့ခင်ပါဆရာ အေးစရဏမဲ့ခင်ဒီ၆ပါးကြတော့အလုပ်လုပ်မှာမဟုတ်လား မှန်ပါတယ်ဆရာ ကျင့်ကြမှာမဟုတ်လား မှန်ပါတယ်ဆရာ အားထုတ်မှာမဟုတ်လား မှန်ပါတယ်ဆရာ အေးဒါကိုစရဏမဲ့ခင်ခေါ်တာအေးကြကြီးဟုတ်လားမဟုတ်လားလို့အခုသမာဓိဖြင့်သမာသင်္ကပ္ပဆိုတဲ့မဲ့ခင်နှစ်ပါးကိုဒုလူစုယုတ်တရားဖြင့်ဘွားနဲ့ဝင်လာတော့တေချာကြည့်လားသမာဓိဋ္ဌိဆိုတဲ့မဲ့ခင်တစ်လုံးရပါမယ်အကြောင်းတို့ကျင့်ကြမှုအားထုတ်မှုပါခဲ့ရဲ့လား မပါပါဘူးဆရာ အလုပ်လုပ်မှုပါခဲ့ရဲ့လား မပါပါဘူးဆရာ အပါပဲတဲ့ညာနဲ့လာခဲ့တယ်မဟုတ်လား မှန်ပါတယ်ဆရာ အေးဒါအမိမကိစ္စတုံနဲ့တဲ့သမာဓိကြီးမဲ့ခင်ရနော် မှန်ပါတယ်ဆရာ သမာသင်္ကပ္ပဒီလိုကျင့်ကြံပွားများအားထုတ်ဆိုတဲ့အလုပ်တွေမပါပဲနဲ့မင်းတို့တို့စိတ်ကူးအားဖြင့်ကြံစီမှုမှတ်သားမှုနာယူမှုညာနဲ့အသုံးပြုမှုဟုတ်လား မှန်ပါတယ်ဆရာ သမာသင်္ကပ္ပမဖောင်းပြန်မှန်ကန်သောကြံစီမှုဆိုတော့ဒါယုတ်ပဲဒါနာပဲဒါခန္ဓာပဲလေကြံစီလေ့လာတဲ့သဘောကြီးသမာသင်္ကပ္ပမဟုတ်လား မှန်ပါတယ်ဆရာ အလုပ်ပါသေးလား မပါပါဘူးဆရာ အေးအလုံးပါဘူးအားထုတ်မှုပါဘူးညာနဲ့ကိစ္စကြည့်တယ်မဟုတ်လား မှန်ပါတယ်ဆရာ ဒါကြောင့်သမာသင်္ကပ္ပကြံစီတွေးတောမှုမဖောင်းပြန်မှန်မှန်ကန်ကန်ကြံစီတွေးတောခြင်းကြောင့်အတိတ်ကပိဿုပါဆိုတဲ့ကာရသုံးပါးဘဝသုံးပါးမှာပုထုဇဉ်များမျောမှန်းတတ်တယ်ဆိုတော့ဝိသိကိစ္စဆက်သက်ပါပြုတ်သွားဘူးလား ပြုတ်တော့ပါဘူး အေးသူမဲ့ခင်နဲ့သူတတ်သွားတာအကုသိုလ်နော် မှန်ပါတယ်ဆရာ သူမဲ့ခင်နဲ့သူတတ်သွားတာဒါတော့တမာရိတိရခြင်းအခါတော့ကတမာရိတိညာအမြင်မှန်ကြီးတဲ့ရရောဗိဇ္ဇာဒိဋ္ဌိဆိုတဲ့ကိရိတာလည်းသေရောဒိဋ္ဌိကိရိတာကြီးသေရောနော် မှန်ပါတယ်ဆရာ သမာသင်္ကပ္ပလည်းဒုလူစုမသာနာယူလို့ပွားလဲပွားများရောကြံစီလဲကြံစီလဲကြရောဝိသိကိစ္စကိရိတာကြီးလည်းသေရောဒိဋ္ဌိနဲ့ဝိသိကိစ္စကိရိတာနှစ်ပါးသေဒါကြောင့်တမာရိတိသမာသင်္ကပ္ပဆိုတဲ့ဝိဇ္ဇာမဲ့ကနှစ်ပါးဖြစ်ပေါ်လာ၏ဟုတ်ကလား မှန်ပါတယ်ဆရာ သီလမဲ့ခင်၃ပါးနဲ့သမာဓိမဲ့ခင်၃ပါးကြကြည့်သရဏမဲ့ခင်တွေဆိုတော့အလုပ်လုပ်ရလိမ့်အလုပ်မလုပ်ဖဲနဲ့မရကောင်းစဉ်းစားကြည့်လားသရဏတရားဆိုတာဝိဇ္ဇာတရားရဲ့သရဏတရားဝိဇ္ဇာတရားတော့အသိမှကိစ္စတုံးတယ်သရဏတရားတော့အကျင့်မှကိစ္စတုံးအလုပ်မှကိစ္စတုံးနော် မှန်ပါတယ်ဆရာ သရဏတရားကြည့်ဒါနသီလသမထအဲ့ဒါသရဏကြီးဆိုတာမှတ်ဟုတ်ကလား မှန်ပါတယ်ဆရာ ဒါနသီလသမထအတိပ္ပယ်အပြည့်မဲ့ကြောင်းကြီးတစ်ဆောင်လူကျင်နဲ့တန်းကျင်နဲ့ကြောင်းစုတဲ့ကုသိုလ်မင်းလူကျင်နဲ့ဆိုရင်မင်းညာနဲ့မှအလုံးလုံးလို့ကြောင်းကုသိုလ်ရပါမလား မရပါဘူးဆရာ ကြောင်းကုသိုလ်ကြီးလူကျင်လို့ရှိရင်ကြောင်းဆောက်ဖို့အတပြားရွှေငွေရှားရမယ်ဟုတ်လား မှန်ပါတယ်ဆရာ ဒီဝတုံးတိုင်းရှားရမယ်သွတ်တန်းရှားရမယ်အလုံးလုံးပါလိမ့်နော် မှန်ပါတယ်ဆရာ လက်သမားရှားရမယ်ကိုယ်တိုင်တတ်တယ်လို့ရှိရင်ကိုယ်တိုင်ဆောက်လို့ရမယ်ဆောက်လို့ကြီးမြောက်တဲ့အခါမှာလူတန်းတဲ့အခါမှာမဲမှာကြောင်းကုသိုလ်လို့ဒါနကုသိုလ်ရောက်လာဘူးလား ရောက်လာပါတယ်ဆရာ မလုတ်ဖဲနဲ့လက်ပိုက်ပြီးတော့စိတ်ကူးထုတ်နေလို့ညာနဲ့မှတစ်လုံးတွင်းနေလို့ရှိရင်ဘယ်တော့မှဒီကိစ္စမပြီးဘူးနော် မှန်ပါတယ်ဆရာ ဒီကုသိုလ်ဘယ်တော့မှမရတဲ့ဒါကြောင့်ဒါနဒီစရဏတရားလုံမှကိုင်မှကျင့်ကြံပွားများအားထုတ်မှရတယ်ဟုတ်လား မှန်ပါတယ်ဆရာ ဒါဒါနကသီလသေးချာကြီးသီလဆိုတဲ့ကုသိုလ်ကြီးလိုချင်ရင်ညာနဲ့မှစဉ်းစားဆင်ခြင်နေလို့အသိဉာဏ်နဲ့ပေါ်လာကြတဲ့သီလကုသိုလ်ဖြစ်ပါမလား မဖြစ်ပါဘူးဆရာ မဖြစ်ဘူးတဲ့ကိုယ်ဖြင့်ရှောင်ကျင်ခြင်းနှုတ်ဖြင့်ရှောင်ကျင်ခြင်းဆိုတဲ့ရှောင်ကျင်မှုပြုတော့အလုပ်ကိုကိုယ်နဲ့နှုတ်နဲ့နှစ်ပါးလုံးလုပ်ရမယ်သို့မဟုတ်လား မှန်ပါတယ်ဆရာ အဲဒီလိုမလုပ်ဘဲနဲ့ဒီလိုအားမထုတ်ဘဲနဲ့ဘယ်တော့မှဒီသီလကုသိုလ်မရကြပါမလား မရပါဘူးဆရာ အေးဒါကြောင့်အလုံးမှာကိစ္စကြီးတဲ့ကိစ္စတွေနော် မှန်ပါတယ်ဆရာ လုံးမှာဒီသီလကုသိုလ်ရမယ်တဲ့နှုတ်ကလည်းရှောင်ကျင်ရမယ်ကိုယ်ကလည်းရှောင်ကျင်ရမယ်ကာယကမှုဝစီကမှုဒီသီလသိက္ခာကိုတတ်ပြီးတော့ရိုးသေးသေးနဲ့ကိုယ်လုံးနှစ်ပါးလုံးရှောင်ကျင်နေမှအလုံးလုံးနေမှရှောင်ကျင်မှုဆိုတဲ့အလုပ်ကိုလုပ်နေမှဒီသီလကုသိုလ်ရနိုင်ပါတယ်တဲ့ဟုတ်လား မှန်ပါတယ်ဆရာ သရဏတရားတဲ့လုံမှရသ
သမထ40ဘယ်လေကကြည့်ကြက်ရဝင်အားထုတ်ကိုရောနှုတ်ရောစိတ်ရောသုံးပါးလုံးချုပ်ပြီးပြီးခါပြီးတော့မှန်မှန်ကြီးကျင့်ကြံပွားများအားမထုတ်အလုံးမလုံးဖက်နဲ့ဘယ်နဲ့ဒီမှာသမထကုလို့မရပါဘူးရပါမလားရပါဘူးဗျာအလုံးလုံးမှရမယ်တဲ့ဒါကြောင့်ဒါနသီလသမထဆိုတဲ့တရားသုံးပါးစရဏမျိုးတွေစရဏတရားတွေခေါ်လုံးမှဖြစ်တယ်လုံးမှရနော်မှန်ပါရဲ့ဗျာဝိဇ္ဇာမဂ္ဂင်ဆိုတဲ့သမာဓိတိသမာသင်္ကပ္ပလုံးเสียလည်းမလို့အားထုတ်เสียလည်းမလို့နော်မှန်ပါရဲ့ဗျာကျင့်ကြံเสียလည်းမလို့ဘူးတဲ့တို့သိကြလားမလို့ပါဘူးဗျာဘာဖြစ်လို့လဲဆိုတော့ तू ကအတိမကိစ္စတုံးတဲ့တရားတဲ့ဝိဇ္ဇာတရားဆိုတာနော်မှန်ပါရဲ့ဗျာဒါကြောင့်သမာဓိတိအဖောက်မပြမှန်သောအယူသမာဓိတိညာသမာသင်္ကပ္ပမဖောက်ပြမှန်သောကြံစီမှုသမာသင်္ကပ္ပဒါတကလုံးလုံးပညာကြီးပညာဦးစီးတယ်ကောအဲ့ဒါပညာမဲ့ခင်နေတဲ့ပညာမဲ့ခင်ဆိုတာအတိမကိစ္စတွေသူတို့ကသိကံများနဲ့ကိစ္စကြီးရောကြီးလားကြီးရတော့ဗျာဒါကြောင့်တို့သင်္นานများ၎င်းသမာဓိပညာအမြင်မှန်ကြီးခုရလာပြီသမာသင်္ကပ္ပဆိုတဲ့မဲ့ခင်လည်းရလာပြီသမာဓိရတဲ့သမာသင်္ကပ္ပကာယတာပါလာပြီတူရီပြီးကျင့်မှုကြံမှုအားထုတ်မှုအလုံးလုံးမှုမပါနာဂာမြကြားဂာမြနဲ့အသိဉာဏ်ပေါ်လာတဲ့အချိန်ကစအသိဉာဏ်ပြဋ္ဌာန်းလို့ဉာဏ်မှာအသိမှာကိစ္စတုံးဒီမဲ့ခင်တစ်ပါးလာပေါ်နော်မှန်ပါရဲ့ဗျာဒါဖြင့်ကောင်းပါပြီမဲ့ခင်တစ်ပါးလာပေါ်တော့ဒီသမာဓိသမာသင်္ကပ္ပဆိုတော့ပညာမဲ့ခင်တစ်ပါးရဲ့ရတော့မှာလားကျန်တဲ့6ပါးတော့ကျုပ်တို့အားထုတ်မှရမှာအားမထုတ်ရတော့ဘူးလားဆိုတော့သေချာကြည့်ဘုရားကိုရောကလည်းခေါ်သွားတယ်တို့ရတဲ့ဆိုတော့ပြောထားတယ်အဲ့ဒီပညာမဲ့ခင်ဆိုတော့သမာဓိသမာသင်္ကပ္ပနှလုံးပဲရရောအောင်နာစရဏမဲ့ခင်6ပါးလဲအလိုလိုလေးရောက်လာရောနော်မှန်ပါရဲ့ဗျာမလုခွဲနဲ့အလိုလိုရမလုခွဲနဲ့အလိုလိုရောက်တဲ့တရားပညာမဲ့ခင်တန်ဖို့ဝိဇ္ဇာမဲ့ခင်ရဲ့တန်ဖို့သရဏမဲ့ခင်ဒီအလိုလျော်ပြင်သက်ဝင်လာတဲ့ဆိုတဲ့အဓိပ္ပာယ်ရတာပညာဝပိဋ္ဌကုသလဝရဏိလက်ခတ္တရာဇာဝိယတာရကနာပီလံသီရိစာပိပတိဇာဓမ္မောအနွိကပညာဝတော်ဘဝန္တိကုသလနာကာမကုသိုလ်ယူဘကုသိုလ်အာယုဘကုသိုလ်ထိုတို့တဲ့ကာမကုသိုလ်ဆိုတာကဒါနပီလယူဘကုသိုလ်အာယုဘကုသိုလ်ဆိုတာသမထဒါနကုသိုလ်ပီလကုသိုလ်သမထကုသိုလ်ထိုပေါင်းတို့တဲ့နော်မှန်ပါရဲ့ဆရာဒါနရဲ့ပီလရဲ့သမထရဲ့လောကကြီးအတ္တတို့အားဖြင့်ထားပြီးတော့ကြိုးစားအားထုတ်အလုပ်လုပ်နေတဲ့ကုသိုလ်၃မျိုးဘယ်လိုတော့ဒါနပီလသမထဟုတ်လားမှန်ပါရဲ့ဆရာအေးချာကြီးပါဠိတော်ပြသွားတာကုသလနာကာမကုသိုလ်ယူဘကုသိုလ်အာယုဘကုသိုလ်ထိုတို့တဲ့ဝါဒါနကုသိုလ်ပီလကုသိုလ်သမထကုသိုလ်ထိုတို့တဲ့ပညာဝဝိပဿနာပညာလူသားတဲ့ဝါမဲ့ပညာဖိုးပညာလူသားလေကုသလပိဋ္ဌာဝညိကူကုသလအရာအစာကြီးတော့အရိယာပေါင်းသူတော်ကောင်းတို့ဝရန္တိမိတ်ဆိုကြကုန်၏အရာအစာကြီးတဲ့အရိယာပေါင်းသူတော်ကောင်းတွေကဘယ်နဲ့ပြောသွားတော့ဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်ထိုအပေါင်းတို့တဲ့တဏိကာမကုသိုလ်ယူဘကုသိုလ်အာယုဘကုသိုလ်ထိုအပေါင်းတို့တဲ့ပညာဝဝိပဿနာပညာဒီသာလျင်ဝါမဲ့ပညာဖိုးပညာဒီသာလျင်သစ္စာအမြတ်ဆုံးနော်မှန်ပါရဲ့ဆရာသရဏမျိုးတွေလည်းတန်းတုံသွားဘူးလားသိပါရဲ့ဆရာဒါနတိသမထဆိုတာသရဏတွေမဟုတ်လားမှန်ပါရဲ့ဆရာအဲ့ဒီသရဏကုသိုလ်တွေတည်းမတူဘူးတဲ့ဘုရားဆိုင်ကအရိယာပေါင်းသူတော်ကောင်းတို့ကဟောသွားတယ်ကုသလနာကာမကုသိုလ်ယူဘကုသိုလ်အာယုဘကုသိုလ်ထိုပေါင်းတို့တဲ့ပညာဝမဲ့ပညာဖိုးပညာဒီသာလျင်ကွာဝိပဿနာပညာဒီသာလျင်သစ္စာမြတ်ဤဟူ၍ကုသလဘုရားဆိုင်သောအရိယာပေါင်းသူတော်ကောင်းတို့သည်ဝရန္တိမိတ်ဆိုကြကုန်၏ဥပမာပေးသွားတယ်ကိရိဝဥပမာပုံဆိုဘယ်ကလေးမြည်မူကားတာရကနာကောင်းတဲ့အလေပြေရကအပေါင်းတို့တဲ့နက္ခတ္တရာဇာနက္ခတ္တနဲ့လာမင်းကြီးဒီသစ္စာဝိယမြတ်လေတကယ်လို့ဒီကောင်းငယ်မော်ကြီးတော့ရေတို့လည်းမကုန်နဲ့ကျေရမမြင်လားမြင်ပါရဲ့ဆရာကျေနဲ့လာတယ်ဘလူကမြတ်လာတာမြတ်ပါလားအေးအဲ့ဒီလိုပဲတဲ့နော်မှန်ပါရဲ့ဆရာဒါနသီလသမထဒီတော့စရဏမကင်ဒီစရဏတရားတွေဒီစရဏတရားတွေဆိုတဲ့တရားတွေကဝိဇ္ဇာမဲ့ကမမီဘူးတဲ့
ဝိဇ္ဇာမဲ့ခင်နောက်လိုက်နောက်ပါနော် မှန်ပါရဲ့ဗျာ ဒါကြောင့်သစ္စာဝိယမြတ်လေတကယ်လို့ဒီသီလစသီလစသီလတရားဒီလေကောသီစာဒီဘုံကျက်တွေမင်္ဂလာဒီလေကောသတိစာသူတော်ကောင်းတရားဖြစ်သောဓမ္မောစသံသမဘသမထတရားဒီလေကောရတော့သရဏတရားတွေကြောက်တို့နော် မှန်ပါရဲ့ဗျာ ဒါနာတို့သီလတို့သမထတို့ဇာန်တို့သမာဘတ်တို့သမထတို့ဆိုတဲ့တရားတွေတဲ့ပညာကြီးကဝိပဿနာဉာဏ်ပညာကိုပိုင်နိုင်သိစွမ်းနိုင်သောပညာရှိတယောက်ဝါမပညာဖူပညာကိုရသောပညာရှိတယောက်အနွားကြီးကနောက်လိုက်နောက်ပါတို့ဒီလာလေဘဝန္တိဖြစ်ကြလေကုန်အဲဒီဒါနာမျိုးသီလမျိုးသမထမျိုးဆိုတဲ့သရဏမျိုးတဏိကာမကုသိုလ်ယူဘကုသိုလ်အာယုဘကုသိုလ်ဆိုတဲ့သရဏတရားတွေဟာဟုတ်လား မှန်ပါရဲ့ဗျာ ဗပညာဖူပညာရတဲ့ပုဂ္ဂိုလ်ရဲ့နောက်လိုက်တဏိဝိပဿနာဉာဏ်ပညာကိုသမာဓိပညာအမြင်မှရတဲ့ပုဂ္ဂိုလ်ရဲ့နောက်လိုက်နောက်ပါတယ်တဲ့ရွေးဘူးရေးပါဆိုလိုပဲသမာဓိနဲ့သမာသင်္ကပ္ပမဲ့ကျနှစ်ပါးရဒီနောက်နာက6ပါးသောသရဏမဲ့ကျတရားတွေအလိုလိုအားဖြင့်ရောက်လာတဲ့အလိုလိုအားဖြင့်ရလာတဲ့အတောကတအားဖြင့်ဝင်လာတယ်ဆိုတဲ့အဓိပ္ပာယ်ကိုနော် မှန်ပါရဲ့ဗျာ အဲ့ဒါအခုကလည်းပဲနိုင်ရရှိလို့ရှင်းလို့လည်းဖြစ်မှာမဟုတ်ဘူးတောင်းနောက်နေ့နေ့ဖွင့်တဲ့အခါမှာဒီအခါမှာပြန်လဲရှင်းပါမယ်အလုံးတော့သင်္နာပြီးသင်္နာများလည်းပဲပြီးထားတဲ့ဘက်ကဒီကိုရှင်းပါမှလေ့လာကြကိုပြန်ပြီးတော့လေ့လာပါဒီကလည်းနောက်တစ်ခါထပ်ပြီးတော့ရှင်းပြပါဦးဒါသိမလွယ်လာဘူးနည်းနည်းလေးခက်တယ်နည်းနည်းလေးနစ်တယ်အဲ့ဒီသဘောအတိတ်တွေသိသွားကြတော့လေတမန်လည်းတန်ဖိုးရှိတယ်ဒီခန်းထဲမှာလည်းအာယုဝဓမ္မကပီလာဆိုတဲ့အဆုံးဖြတ်လည်းပါလိုက်ပီလာကလည်းအတော်ကြီးဖြည်းဖြည်းပြောကြလည်းရှိသေးတယ်ဒါကြောင့်ခုညတော့စုံနေနဲ့ပြောနေမှလည်းမဟုတ်ရှင်းစရာလင်းစရာလည်းမဲ့ခင်ဒီကိုရှင်းပါနဲ့ပတ်တယ်လို့အများကြီးရှိသေးတယ်ဒါကြောင့်ထုံးတူသက်ပြီးသာရကနဲ့ဝင်ပြီးကြရှိရဲ့မဲရသွားတဲ့ပုဂ္ဂိုလ်အတိတ်ရဲ့ရတာတွေဘယ်လိုရတဲ့ရဖို့ကြောင့်ဒီဘယ်လိုဖြစ်သွားလဲဆိုတဲ့အတိတ်တွေတတိယကျင်မဲ့မရပြီးတဲ့သုရသောတာဖြစ်လာတဲ့ပုဂ္ဂိုလ်များဘယ်ခီးတော့ရောက်လာလဲဆိုတဲ့အဓိပ္ပာယ်တွေဓမ္မတမ်းမှကြာနာနာနဲ့ဝေဘာပိုင်းကြကြောပြောစရာတွေပြောက်တယ်အာဒီလာနဲ့မျိုးလို့ရှိရဲ့အာဝိယသမကဒီကလို့ခေါ်ပါပြီနော်ဟုတ်ကဲ့အာဝိယသမကဒီကလို့ခေါ်ပါပြီဘာလို့နောက်ရပြောတာဆိုတော့အာဝိယတုတ်ရင်ပြစ်ခုရောက်တော့ဒီကဖြစ်ချင်းရောက်အာဝိယသမကဒီကခေါ်ပါပြီအာဝိယသမကဘယ်လိုအာဝိယတုတ်ရင်ဖြစ်ခုရောက်တော့ဆိုတော့ပါဏာတိပါဒာတစ်ခုအာဝိယဒါနာနှစ်ခုကာယမိစ္ဆာကာရသုံးခုမိစ္ဆာဝါရ၄ခုသိက္ခာဝါစာ၅ခုသုဒ္ဓဝါစာ၆ခုသဗ္ဗပလပဝါစာ9ခုမှန်ပါဒီကအာဝတိတော့အာဇီဝတော့ဖြစ်ခုဟုတ်မှန်ပါဟိုတိကကြောင့်ရင်အာဇီဝလည်းဖြစ်ခုရောက်လာရောက်ပါအာဇီဝလည်းဖြစ်ခုရောက်တော့ဒီလဖြစ်တော့ကြောင့်အာဇီဝသမတဒီလခေါ်ပါပြီpero vale y vaya aquí y la nene puro de diálogo siempre o ayuda que me va a pillar la loca pero no que te dice va a lo así tama wasa tama ayuda tú no pongo ayuda que me va a pillar pila ahora ayuda que me va a pillar ayuda que sí que lo va a pillarဒီလိုကဘယ်လိုလဲဆိုတော့ကိုယ်ကာလတုန်းကကြောက်တော့တဏှာဥပါဒဒီ3 4 5 6ခေါ်ကာလတုန်းကလည်းကုန်းတော့လားကုန်းတော့ပါသူကတော့ပြည့်တယ်မိစ္ဆာជីဝံဝိရမိသိတာကသမာရိယဒီမှာလည်းမိစ္ဆာជីမိစ္ဆာအာဇီဝအာဇီဝရောက်နော်ဟုတ်ကဲ့မိစ္ဆာជីရောကာဓုရဲ့3ပါးကိုជីရဲ့4ပါးခန္ဓာမှာជីရဲ့တရားတွေပါကျန်ပြီးအပြတ်မွေးခြင်းနဲ့အကြောင်းရှိတော့ဒီကနေ့သိတာလည်းအကြောင်းပြောဆက်ပြောသိတာကိုတမာရီကနေကောင်းတော့ထောက်ကြည့်ရဒီထောက်ကြည့်လို့ကာယကသုံးပါးကိုဒီကနေ့ကပေါတော့ဒီကျ9ပါးကြောင်းကြားပြီးတော့အပြတ်မွေးခြင်းအဖြစ်မှာကြောင်းကျင်ပါဤကိုဆိုတဲ့အဖြစ်ကိုဟုတ်လား
ဟုတ်ပါဘူးအမှားလို့ပြောတော့ကာယသုံးပါးဝိဇ္ဇာလေးကတောင်းတော့ဒီခုနှစ်ပါးနဲ့အပြည့်မျိုးချင်းမှကြောင်းကျင်နေ